ไอ้หนูเค้าไม่เอาจนเราปะนะเค้าเราเปล่ามาเลยเปียเค้าไม่เอาจนเราเปล่าไปเลยเค้าไม่เอาไอ้หมอบูเปียหายอ่ะบางงาไอ้หมอบูแหละกว่างาก็อลวินกว่าไอ้หยอมิงเอามาไม่มีดอกล่ะฮะไอ้หนูเค้าไปเปล่าเนี่ยเลยเปียเค้าไม่เอาจนเราตะเคียนลีอลวินหมอบูเปียฮะกว่าดีกาก็ดอกกว่างาอลวินมาซูนี่กว่ามิ้งก็บะนะเค้าเราเปล่ามาเลยกว่าอะซุเปล่าจังกว่ากูอลวินไปมาเลยเอออะล่ะเราจนเราได้เตชะไม่ตีอูเปียจนเราเนี่ยตะเคียนลีเอ็งอ่ะน
ဒီလိုကကျွန်တော်တို့အိမ်ထဲဝင်ကျင်လို့တယ်။အောင်မအောင်မဘာဝင်ကျင်တာလဲကွာ။ဟေ့အောင်ဂျယ်ရီရေးသားငါတို့မနေအောင်ကငါတို့အိမ်ထဲဝင်လာတယ်လို့မလား။အေးဟုတ်တယ်သွန်ရ။ဟဲ့လို့ခမရဘာလဲပြဗာလို့ကျွန်တော်တို့အိမ်ကိုလာပြန်တာလဲဟမ်။ခမရကိုကျွန်တော်တို့အိမ်ကိုမလာနဲ့လို့ပြောတာလေ။ဟေ့အောင်ဘာမလာနဲ့လို့ငါ့အောင်များဟဲ့လူတွေဘာအိမ်နဲ့ဟေ့အောင်ငါမင်းတို့ရဲ့တခင်အန်လဝင်လေကွာမင်းတို့ကောင်နေငါ့ကိုမေ့နေပြီလားသွန်ရဂျယ်ရီယာ။ဟာဒီလိုကတော့ကွာမနေ့ကအတိုင်းလာပြောပြန်ပြီ။ခမရကိုကျွန်တော်ဘယ်နှခေါက်တော့ပြောရမှာလဲ။ခမရကကျွန်တော်တို့ရဲ့တခင်လေးအန်လဝင်မဟုတ်ဘူးလို့ပြောနေပြီလေဗျာ။ဟာကွာဒီကောင်နေကွာဟဲ့အောင်မင်းတို့ကောင်နေငါ့ကိုမမတ်မိရလားဒါမှမဟုတ်မင်းတို့ကောင်နေငါ့ကိုမေ့ချင်အောင်ပဲစောင်းနေရလားဟလာဟဲ့အောင်နေ။ဒီမှာကွာဒီမှာဒီတုတ်ခွက်ကြီးကိုငါမပြောလိုက်ချင်မင်းတို့ကောင်နေမမတ်မိဘူးလားကွာဒီမှာကွာဒီမျိုးမှာဒီလိုမျိုးသပင်းအပြာရောင်အလဲခွဲကင်တဲ့ကောင်ငါတယောက်ပဲရှိရဲမင်းမသိဘူးလား။ဟာခမရဘာကြီးပြောနေရလဲဗျာ။ကျွန်တော်တို့တကယ်မသိပါဘူးခမရကိုခမရကခုချက်ချင်းဒီအေးအန်းနေထော့သွားလိုက်နော်ခဏနေကြရင်ကျွန်တော်တို့တခင်လေးအလွင်ပြန်လာတော့မှာခမရဒီအတိုင်းတာကျွန်တော်တို့အိမ်ရှိမှာဒီလိုကြီးမတက်ရက်နေခမရကျွန်တော်တို့ရဲ့တခင်လေးအလွင်နဲ့တွေ့သွားမယ်နော်ကျွန်တော်တို့ရဲ့တခင်လေးအလွင်ကအရန်ဆိုးရင်နော်ခမရကိုကျွန်တော်တို့ပြောထားပြီဟာကွာဒီကောင်လေးကတော့ငါဘယ်နှခါတော့ပြောမှာငါကွာအလွင်ဆိုတာငါမင်းတို့ကောင်လေးကိုဘယ်လိုယုံအောင်ပြမှာလဲကွာ shit ဟာမဟုတ်ပါဘူးဆိုနေတော့တော့နော်ခမရကခုချက်ချင်းမတော်ဘူးဆိုရင်ကျွန်တော်ရင်းနဲ့တိုင်ပြမှာနော်ခမရကခုချက်ချင်းကျွန်တော်တို့အိမ်ရှိကနေထွက်သွားလိုက်တော့ဟာကွာအီးပါကွာမင်းတို့ကောင်လေးကမြန်ရဆဆငါ့ကိုရင်းနဲ့တိုင်ပြမှာလားဒီကောင်လေးကတော့ကွာဟုတ်ပြီဟုတ်ပြီကဲကဲရတယ်လေငါဒီကနေထွက်သွားမယ်အရင်ဆုံးငါမထွက်သွားခင်ငါ့ကိုအေးအောင်လေးအိမ်ထဲကဘောင်းမီလေးပါလေးပေးပါအောင်ကွာဒီမှာငါဝေးတလန်းနဲ့ရှောက်သွားနေ3ရက်လောက်ရှိနေပြီကွာလောက်ပါကွာအိမ်ထဲကနေရဘောင်းမီလေးတစ်ထည်လောက်ငါဝတ်ဖို့အတွက်ယူပေးပါလားဟဲ့လူခမရတော်တော်လွန်လာပြီနော်ခမရကျွန်တော်တို့အိမ်ရှိကနေမထွက်သွားတဲ့အပြင်တခင်လေးအန်လွင်ရဲ့ဘောင်းမီတို့ပါခိုးချင်တာလားဟလာအားရအဲ့လိုမဟုတ်ပါဘူးကွာမင်းရလေဒီမှာကြည့်လိုက်အောင်လေကွာငါဘောင်းမီတို့အင်းနဲ့ဘယ်လိုလုပ်အပြင်သွားလို့ရမှာလဲကွာတကယ်လို့ကောင်မလေးတွေငါ့ကိုဒီဘောင်းမီတို့အင်းနဲ့မြင်သွားပြီဆိုရင်ဝေးတို့လေးဆိုပြောငါအချက်ကွဲနေမှာပေါ့ကွာအဲ့ဒါကြောင့်မလုပ်ပါကွာဘောင်းမီတစ်ထည်လောက်တော့ယူပေးစမ်းပါ။အားဟိတ်လို့မရဘူးမရဘူးတော့ကျွန်တော်တို့တခင်လေးအလွင်မတိပဲနဲ့သူ့ရဲ့ပစ္စည်းကိုကင်လို့မရဘူးဗျာ။အားအေးပါကွာမင်းတို့ကောင်နေအခုမှတော်လေးကိုအလိုက်တိနေဟလား။အေးပါ။အေးစိတ်ချမင်းတို့ကောင်နေငါ့ကိုအလွင်ဆိုတာမှတ်မိတဲ့နေ့ကြရင်မင်းတို့ကောင်နေမှတ်လာတော့လောက်ဆုံးမပေးမယ်။မင်းတို့ကောင်နေမှတ်ထားနော်တွန်းရဂျယ်ရီ။မင်းတို့ကောင်နေကောင်းကောင်းကြီးပညာပေးမယ်။ကွာဒီကောင်နေတကယ်ပဲငါ့ကိုမမတ်မိတော့လားဒါမှမဟုတ်မမတ်မိကြအောင်ဟန်ဆောင်နေရလား။ပြေးမယ်တာပြေးတာမယ်အေးပေးလေးမင်းတို့ကောင်နေငါ့ကိုမှတ်မိရဲ့နေ့နော်ကောင်နေကောင်းကောင်းကြီးဆုံးမပေးရမယ်။ကွာငါ့ကိုအန်လွင်ဆိုတာဘာလို့မမတ်မိရလဲကွာ။တော်ပါကြီးကွာတရားမင်းကြီးကိုလည်းဆူတောင်းလို့မရတော့ဘာဖြစ်လို့လဲဆိုတာဒါငါ့ရဲ့နောက်ဆုံးဆူတောင်းမယ်ကွာ။ငါလည်းရှာရှည်ပြီးတော့လူတွေအားလုံးငါ့ကိုမေ့သွားပါစေဆိုတဲ့ဆုကိုတမားပြီးတောင်းလိုက်မိတာ။အခုတော့လူတွေအကုန်လုံးငါ့ကိုမေ့သွားကြပြီကွာ။အဲတကယ်ရောလူတွေအကုန်လုံးကငါ့ကိုတကယ်ပဲမေ့သွားကြလား။ဒါမှမဟုတ်တွန်းရဂျယ်ရီနဲ့ငါ့ရဲ့အင်ယာ security လောက်ပဲငါ့ကိုမေ့သွားကြလားဆိုတာသိပြောမသေးကြသေးဘူးကွာ။အဲ့တော့ငါမနေ့ကလှူခဲ့တဲ့လူတွေစီသွားပြီးတော့ငါတစ်ချက်လောက်သွားမေးကြည့်ရမယ်ကွာ။အဲ့လူတွေကတော့ငါ့ကိုမှတ်မိရင်မှတ်မိလောက်မှာပါကွာဟုတ်တယ်ဟုတ်တယ်ငါတငယ်ချင်းတွေကိုလည်းငါအလွင်ဆိုတာတွားပြီးတော့တစ်ချက်တွားမေးကြည့်ရမယ်အဲသူတို့ငါ့ကိုမမေးပါစေနဲ့လို့ဆုတောင်းရမှာပဲကဲဘာဖြစ်ကွာအခုမနေ့ကငါမြို့ထဲကနေငါပတ်စံနေလူတန်းခဲ့တဲ့လူတွေကိုတစ်ချက်တွားမေးကြည့်ရမယ် alright ဟိုမှာတွေ့ယူကွာအဲငါမနေ့ကဒီတရားအောက်ကဒီအဖိုးကြီးတွေကပတ်စံနေရောမုံနေရောလူတန်းခဲ့တာပဲကွာအဲ့တော့သူတို့ငါ့ကိုမှတ်မိရင်မှတ်မိလောက်မှာပါနေနေနေဘယ်ရောက်ဆိုအော်မတွေ့အပြိုးဦးလေးအဲတွေ့ရတော့ဝမ်းတောက်ပါရဲ့ဗျကျွန်တော်မှတ်မိလားအဲမင်းရဘယ်သူလဲကွာအာကျွန်တော်မမတ်မိဘူးလားဗျာကျွန်တော်မနေ့ကဦးလေးတို့ကိုစားကြရမုံနေရောပတ်စံနေရောလူတန်းခဲ့တဲ့အဲလူလေးဗျာမမတ်မိဘူးလားဗျာအဲမမတ်မိပါဘူးကွာအဲ့ဒါမင်းဟုတ်ရဲ့လားကွာအာဟုတ်ပါတယ်ဗျာကျွန်တော်လေးဗျာဦးလေးတို့ကိုဟိုမုံနေရောအများကြီးဗျာဟိုနားလေးမှာတောင်ချပေးထားခဲ့ရလေဗျာပတ်စံနေရောလူတန်းခဲ့ရလေ
啊要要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 哦哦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 哦ဒီလူတွေကလည်းငါ့ကိုမမမိတော့ဘူးကွာမနေ့ကမှငါတို့အတွက်ဒီမှာစားစရာမုံနေရောပတ်စံနေရောဒီနားလေးမှာချပြီးတော့လှူဒန်းခဲ့တာပါကွာဟာအခုတော့မေ့သွားပြီအေးပါကွာထားလိုက်ပါတော့ဟိုးတကယ်ပဲလူတွေအားလုံးငါ့ကိုမေ့သွားကြပြီလားနေုံနေုံဟာဟုတ်ပြီကွာဒီနားလေးတဝိုက်မှာဟွာဟွာပါတာကောတယောက်ကြီးရဲ့ဆိုင်ရှိရကွာဟုတ်ပြီဟုတ်ပြီတာကောတယောက်ကြီးကတော့ငါ့ကိုလုံးဝမမေ့တော့ပါဘူးကွာဟာဟာဟုတ်တယ်ကွာအဲ့လိုလဲဆိုငါအမြဲတမ်းတာကောတယောက်ကြီးဆိုင်သွားပြီးတော့တာကောတယောက်ကြီးရဲ့တမီးကိုသွားချောင်းနေရလေအဲ့မဟုတ်ပါဘူးတာကောတယောက်ကြီးရဲ့ဆိုင်သွားပြီးတော့အဲမုံနေသွားဝင်နေကြလေအဲ့တော့သူငါ့ကိုမှတ်မိမှတ်မိလာမှာပါ Okay ဒါတတတတအာမတာကောတယောက်ကြီးရှိတယ်ဟာတန်တတတယောတာကောကြီးနေကောင်းလားဗျာဟမ်ဘာတူပါလဲခင်ဗျာအဲ့ဘာလို့အတားလဲအာတာကောကလေဘာကြီးရှောက်ပြောနေကျွန်တော်မမှတ်မိဘူးလားဗျာကျွန်တော်အလွင်လေဘာဘာတူလဲဗျာခင်ဗျားကိုကျွန်တော်တခါမှမတွေ့ဘူးပါဘူးဟာတာကောကဘာကြီးပြောနေရလဲဗျာကျွန်တော်မဆပါနဲ့တာကောကျွန်တော်အလွင်လေဗျာဟမ်ဘလို့အလွင်မင်းကအလွင်မဟုတ်ပါဘူးကွာအာဗျာဘာလဲကျွန်တော်အလွင်မှာစိုးနေဗျာဘာလဲဒီနေ့တည့်ရက်ဒီမှာအင်းကြီးရဲ့အဆုပ်ပြတ်နဲ့ဝစ်ထားလို့တာကောကကျွန်တော်မယုံတာလားဟလားအေးရောရောမင်းကအလွင်မဟုတ်ပါဘူးကွာအလွင်ဆိုတာငါရဲ့ချစ်စရာအရင်ကောင်းတဲ့သူလေးပါကွာအာဟုတ်ပါတယ်ကျွန်တော်အလွင်မှာဗျာတာကောကိုဘလို့တက်သိပြမှာလဲဗျာဟုတ်ပြီကျန်ရသွားကွာဟုတ်ပြီဟုတ်ပြီအဲတာကောရေတာကောရေအဲသမီးလေးနေကောင်းလားဗျာဘလို့လဲရောရောမင်းကမှသမီးရှိမှမင်းဘလို့သိရလဲကွာရောငါအမှန်တမ်းပြောစမ်းဟာကျွန်တော်ပြောတာပဲဗျာတာကောတယောက်ကြီးစီမှာသမီးရှိမှသိရဆိုလို့ကျွန်တော်အလွင်တယောက်ပဲရှိရလေဟုတ်တယ်မလားဟေးဟေးမင်းအပေါ်ရှောက်ပြောနေနေမင်းအလွင်ကိုဘာဒီလိန်ပြီးတော့မေးထားလေကွာဟေးဟာတာကောရာအလွင်ဆိုတာကျွန်တော်ပါစိုးနေဗျာတကယ်ပါကျွန်တော်အလွင်နေဗျာဒီမှာဗျာကျွန်တော်မမတ်မိဘူးလားဗျာဒီမှာလေကျွန်တော်မျက်နှာကိုသေချာကြည့်လိုက်ပါအောင်ဒီလောက်ချောမောလာပါတဲ့ဒီလိုမျက်နှာဒီမျိုးမှာတယောက်ပဲရှိတယ်ဗျာဟေးဟေးမင်းငါ့ကိုရှောက်ပြောမနေပါနဲ့ကွာဘာလဲမင်းဘာမုံဝယ်ချင်လို့လဲဝယ်ဝယ်စရာရှိအောင်ဝယ်စမ်းပါကွာငါ့ကိုလာပြီးတော့ရှောက်ပြောမနေနဲ့အလွင်ဆိုမင်းမဟုတ်ပါဘူးကွာဟာအေးပါကွာအဲ့ရောင်ကြီးတကယ်ပဲတာကောကလည်းငါ့ကိုမေ့သွားပြီလားမသိပါဘူးအေးရောင်ငါမင်းကိုမသိဘူးလို့ပြောနေတယ်နောက်ပြီးမင်းကအလွင်မဟုတ်ပါဘူးကွာဟာအေးပါကွာဘယ်တော့ပြောပြောလဲတိမမုံလောက်တော့ဘူးကွာဟုတ်ပြီတာကောကြီးအဲ့ဒါဆိုကျွန်တော်သွားခွင့်ပြုပါအောင်ဗျာကျွန်တော်နောက်နေ့မှာပဲမုံလာဝယ်တော့မယ်ပြောဟုတ်ပါပြီဟုတ်ပါပြီငါတကယ်မင်းကိုမသိလို့ပါကွာအလွင်ဆိုတာငါကြွက်တော့အရင်ချစ်စရာကောင်းတဲ့သူလေးပါကွာဒါပေမဲ့မင်းကအလွင်မဟုတ်တာတော့အသေးချာပဲဟုတ်တယ်ဗျာကျွန်တော်ကအလွင်မဟုတ်ဘူးဟုတ်ပြီလားဟာဘယ်တော့ပြောလဲယုံမှာမုံအဲ့တော့သွားပြီပြောကွာသွားတော့ဤကွာဟိအောင်ဤငါရဲ့အခင်ဆုံးအရင်နည်းဆုံးတာကောကတောင်မှငါကိုအလွင်ဆိုတာမသိဘူးဆိုရင်တော့ဟာကျန်တဲ့လူတွေလိုက်မင်းတော့ဒီတက်ပို့ပြီးတော့စိုးလာမှာကွာဟုတ်ပြီကွာဒီနားလေးတော့ဝိုက်မှာဟိုကိုကောင်ဟိုကောင်တုတ်ကြီးတို့အိမ်ရှိရပဲကွာဟာဟာငါတငယ်ချင်းတုတ်ကြီးကတော့ငါ့ကိုတတိယရင်ရတော့မှာကွာဘာလို့လဲဆိုတော့မင်းတို့ကတောင်မှငါနောက်ကိုဟိုပပရစီရောလူတွေအများကြီးလိုက်တဲ့အချိန်တော့ဟာဒီကောင်နဲ့အတူတူတောင်ကဓာတ်ပုံတွဲရခဲ့တည်းရယ်ကွာအဲ့တော့ဒီကောင်ငါ့ကိုမှတ်မိမှတ်မိလာမှာပါကွာဟုတ်တယ်ဟုတ်တယ်တုတ်ကြီးကတော့ငါ့ကိုဘယ်တော့မှမမေ့လောက်ဘူးဟုတ်ပြီအဲ့ဒီတော့တုတ်ကြီးကိုတစ်ချက်လောက်သွားမေးကြည့်ကြစို့ကွာဟေ့တုတ်ကြီးရေတုတ်ကြီးရေပြန်ထွက်ခဲ့ပါအောင်ကွာငါအလွင်မှာကွာတုတ်ကြီးရေအိမ်ထဲမှာရှိလားအေးလာပြီလာပြီဟေ့ဘယ်သူပါလဲခင်ဗျဟာဟိုရှိရဘယ်သူလဲကွာစပင်းကပြာကြောင်ကြရနေဟာဘောင်းမီလည်းမဝယ်ဘူး wait what ရှိရဘယ်သူလဲဟုတ်ကဲ့ခင်ဗျာဘာကိစ္စရှိလို့လဲခင်ဗျာအေးပါလဲကွာဘာဟိုတုတ်ကြီးကမင်းဘာကြီးပြောနေရလဲကွာအေးရောငါမင်းတငယ်ချင်းအလွင်လေကွာမင်းကမမတ်မိဘူးလားဟမ်ဘာအလွင်လဲကွာမင်းကငါတငယ်ချင်းအလွင်မှမဟုတ်တာကွာအေးရောတုတ်ကြီးမင်းငါအတန်ကိုမမတ်မိဘူးလားကွာဒီမှာမင်းငါရဲ့ဒီမျက်နှာကြီးလည်းမမတ်မိဘူးလားကွာဟေးရောရာတုတ်ကြီးကငါ့ကိုမစားစမ်းပါနဲ့ကွာဟေးရောမင်းမှတငယ်ချင်းဆိုလို့ငါတယောက်ပဲရှိရလေကွာတုတ်ကြီးကလည်းအေးလို့ခင်ဗျာဘာကြီးပြောနေရလဲပြောကျွန်တော်တကယ်ခင်ဗျာကိုမသိဘူးဗျာငါမမတ်မိဘူးလားငါအလွင်လေကွာဟေးရောတငယ်ချင်းတုတ်ကြီးကဟဲ့ဟာခမရဘာကြီးပြောနေရလဲခမရကိုပြောပြီလေခမရကျွန်တော်တငယ်ချင်းအလွင်မဟုတ်ဘူးလို့တကယ်လို့ခမရကကျွန်တော်တငယ်ချင်းအလွင်ဆိုရင်တခုတက်တည်ပြဗျာအော်တက်တည်ပြရမယ်ဆိုရင်ဟုတ်ပြီဟုတ်ပြီအဲ့တော့ငါဘလို့တက်တည်ပြရင်ကောင်းမလဲဟုတ်ပြီဟုတ်ပြီရတုတ်ကြီးရတငယ်ချင်းမင်းနဲ့မတွေ့ရကြတော့မင်းအသားရည်တောင်ဖြူလာပြီနော်ဟာရောနေုံကွာဒါငါတငယ်ချင်းအလွင်အမြဲတမ်းပြောနေကြစကားပဲကွာမင်းမင်းဘလို့ဖြစ်ပြီးတော့ဒီစကားကိုသိရလဲဟဲ့ဟာမင်းရလဲငါအလွင်မှာစိုးနေကွာငါမင်းနဲ့အမြဲတမ်းတွေ့တိုင်းမင်းကငါအဲ့လိုမျိုးအမြဲတမ်းစားလေကွာဟုတ်တယ်
မလားတငယ်ချင်းတုတ်ကြီးอ่ะဟာဟာဟာအဲ့လိုအဲ့လိုခမရောကျွန်တော်ကြောက်လာပြီเนาะဒီစကားတွေခမရလောလောတည်လာလဲနောက်ပြီးခမရကျွန်တော်ရဲ့တငယ်ချင်းရောဘာလုပ်တာလဲကျွန်တော်ရဲ့တငယ်ချင်းအဲ့လိုပျောက်နေတာ3ရက်လောက်ရှိနေပြီပြအခုမျိုးတွေကလူတွေလည်း like share နဲ့အခုတည်းတည်းမတွေ့သေးဘူးအဲ့တော့ခမရကျွန်တော်ရဲ့တငယ်ချင်းဘာလုပ်တာလဲပြောစမ်းအာမပျောက်ပါဘူးဆိုနေကွာဒီမှာငါအလွယ်မှာဆိုနေမင်းရှင်းမှာငေါတုတ်ကြီးမတ်တဲ့ရက်ပြနေမင်းမမြင်ဘူးလားဟမ်ရအောင်တုတ်ကြီးอ่ะဖေးလိုလေခမရဘာမှရှောက်ပြောနေတော့တော့အခုချက်ချင်းကျွန်တော်အိမ်ရှာထွက်သွားလိုက်တော့မဟုတ်ဘူးဆိုခမရကိုကျွန်တော်ရဲ့အိမ်ပိုင်နေတဲ့ကိုကျူးကျော်မှုနဲ့ခမရကိုရဲကိုတိုင်ပြမှာနော်ဟာတုတ်ကြီးอ่ะမင်းနောက်ဆုံးတော့အဲ့စကားပြောထွက်တယ်နော်မင်းကွာငွေချင်းအချင်းချင်းကိုလောက်ရက်တယ်ကွာပြောရလိုက်တာဖေးအောင်ကြီးမင်းနဲ့ငါပေါင်းနေအာအနည်း20လောက်အကျော်လောက်ရှိနေပြီကွာမင်းငါ့ကိုတကယ်ပဲမမတ်မိရောလားမမတ်မိကြအောင်ဟန်ဆောင်လာလားမင်းအခုလို့ပြောခဲ့တာကြားတော့ငါတကယ်ပဲဝမ်းနေမိရဲ့ငွေချင်းတုတ်ကြီးอ่ะရောငွေချင်းอ่ะရောမင်းတကယ်ပဲငါ့ကိုအဲ့လိုပြောရလိုက်တာကွာဖေးလူခမရဘာမှရှောက်ပြောနေငိုလဲငိုမနေတော့တော့နော်ခမရကိုကျွန်တော်တကယ်ရဲနဲ့တိုင်ပြမှာအေးပါကွာမင်းတော့ခိုင်းဆိုလဲတော့ပါပေါ့ကွာမင်းတွေ့မဲ့တာပြင်တာတုတ်ကြီးမင်းငါ့ကိုမှတ်မိတဲ့နေ့ကျရင်မင်းကိုငါမလောက်တော့လောက်ဆုံးမပေးမဲ့မရေပေးကွာအေးရောဘယ်လိုဖြစ်တာလဲကွာငါတကယ်ချင်းတုတ်ကြီးလည်းငါ့ကိုမမှတ်မိတော့လို့ကြောက်ပါဘာလဲလူတွေအကုန်လုံးကငါ့ကိုမမှတ်မိတော့လဲကွာအေးရောတာကောတေယူကြီးကလည်းငါ့ကိုမမှတ်မိတော့ဘူးတွန်းအန်ဂျယ်ရီကလည်းငါ့ကိုမမှတ်မိတော့ဘူးဟိုမေဘေးတုတ်ကြီးကလည်းအခုငါ့ကိုမမှတ်မိတော့လို့ကြောက်ပါလူတွေအားလုံးငါ့ကိုမမှတ်မိကြတော့ကဲကြပါဦးရောက်ရေတကယ်ပဲလူတွေအားလုံးငါ့ကိုမေ့သွားကြလားတရားမင်းကြီးရေအခုတရားမင်းကြီးလို့လို့ဒီမှာကျွန်တော်လူတွေဘယ်သူမှမမတ်မိတော့ဘူးဗျကျွန်တော်ဘယ်လိုလုပ်ရမှာလဲဟောပြီကွာနေနေငါဂျာကြီးငါမှာငါ့ရဲ့ဦးလေးဂျာကြီးရှိနေရမယ်ဟေးဟေးဟောပြီကွာဂျာကြီးကိုသွားမိရမယ်ဂျာကြီးကတော့ငါ့ကိုလုံးဝမေ့နိုင်စရာအကြောင်းတော့မရှိဘူးကွာဘာလို့လဲဆိုတော့ငါအမြဲတမ်းဂျာကြီးရဲ့ကားရှိုးတော့မှအမြဲတမ်းအလုပ်လုပ်နေကြလေဟောပြီအဲ့တော့ငါဂျာကြီးကိုတစ်ချက်သွားမိကြရမယ်အတတ်နိုင်ဆုံးတော့ငါဒီနေ့တော့လူတွေကိုအကုန်လုံးလိုက်မေးကြည့်မယ်ဟုတ်တယ်မလားတယောက်ယောက်ကတော့ငါ့ကိုမှတ်မိမှတ်မိလောက်မှာပါကွာအဲ့တော့အခုဂျာကြီးရဲ့ကားရှိုးရုံသွားပြီးတော့ဂျာကြီးကိုတစ်ချက်သွားမေးကြည့်ရမယ်။ကဲဂျာကြီးရဲ့ကားရှိုးရုံတော့ရောက်ပြီ။ဟာအထင်းထဲမှာဂျာကြီးရှိတယ်ဟာ။ဂျာကြီးကတော့ငါ့ကိုမှတ်မိရင်မှတ်မိတော့မှာပါ။ဂျာကြီးဂျာကြီးဂျာကြီးဘယ်လိုလဲဗျာ။မတွေ့ရတော့ဂျာကြီးတော့နေကောင်းလားဗျာဂျာကြီး။ဟုတ်ကဲ့ပါခင်ဗျာ။ဘာများလိုအပ်လို့လဲခင်ဗျာ။อ่าจ๋าอีอ่ะแหละบายပြောเนี่ยแหละเปียอ่าจ๋าอีเนี่ยဒီမှာကားရှုံးလာပြီကျွန်တော်ကားကြီးလာဝယ်ရနေဗျာအော်โอเคပါခင်ဗျာအခုလောလောဆယ်တော့ကားကြီးမရှိသေးဘူးဗျာဒါနဲ့ခင်ဗျားကဘာလုပ်လဲဟာဘလို့ဘာလုပ်လဲလေจ๋าอีอ่ะလေကျွန်တော်အလွင်နေဗျာဘာလဲจ๋าอีเนี่ยမတွေ့ရကြတော့ဘာလဲจ๋าอีอ่ะကျွန်တော်ကိုမေ့သွားပြီလားကျွန်တော်တကယ်ပြောနေရပါဗျာခင်ဗျားကိုတကယ်မသိလို့ပါဟာจ๋าอีอ่ะလေလှုပ်ချလိုက်ပြန်ပြီဗျာจ๋าอีကျွန်တော်အလွင်လေဗျာจ๋าอีရဲ့ကားရှုံးတော့မှာအမြဲတမ်းကားကြီးကိုလာပြီးတော့ပြုတ်ပြင်ပေးပြီးတော့ရောင်းချပေးနေတဲ့အလွင်လေဗျာကျွန်တော်မမမီးရောလားဂျာကြီးอ่ะဘယ်လိုလဲဗျအလွင်ဟာလာအလွင်ဆိုတာခမားမဟုတ်ပါဘူးဗျအလွင်ဆိုတာကျွန်တော်ရဲ့တူလေးပါအာလုံးပြန်ပြီဗျဟုတ်တယ်ဗျအဲ့ဒါကျွန်တော်ပဲဂျာကြီးอ่ะကျွန်တော်လေးဗျကျွန်တော်ရဲ့ဒီမျက်နှာယူမမမီးဘူးလားဗျဒီမှာဗျဂျာကြီးอ่ะလည်းမနောက်ပါနဲ့ဗျအဲ့လူကျွန်တော်နောက်မြန်မဟုတ်ဗျကျွန်တော်တကယ်ပဲခမရကိုမသိလို့ပါဗျာအာဟေးပါကွာရောက်သွားပြန်ပြီဂျာကြီးကငါ့ကိုတကယ်မမမီးတော့လားဂျာကြီးတကယ်ပဲကျွန်တော်မမမီးရောလားလို့ဟုတ်ကဲ့ခမရကျွန်တော်ခမရကိုမသိဘူးဗျာခမရကဘာသူလဲအာကျွန်တော်ကအလွင်လေးဗျာကျွန်တော်ဘယ်နှခေါက်လောက်ပြောရမှာလဲကျွန်တော်တကယ်ပဲမမမီးရလားမမမီးကြအောင်ဟန်ဆောင်တာလားဂျာကြီးမလုပ်ပါနဲ့ဗျာအာကျွန်တော်မှလည်းနောက်ဆုံးဂျာကြီးပဲရှိတော့ဗျာဥမာတုတ်ကြီးကလည်းကျွန်တော်မမမီးတော့ဘူးတကောတယောက်ကြီးကလည်းကျွန်တော်မမမီးတော့ဘူးဗျာနောက်ဆုံးจ๋าอีเว้ยเจ๋นเนาะเอจ๋าอีอ่ะมาแม่มี่တော့ဆိုရင်ကျွန်တော်နောက်ထပ်ဘယ်သူ့ကိုသွားမေးရတော့မှာလဲဗျာငိုချင်းလာပြီကဲကဲအဲ့တော့မမတ်မီတော့ဆိုလဲကျွန်တော်လည်းဒီကနေသွားတော့မယ်ဗျာစိတ်ညစ်လာပြီโอเคအဲ့ဒါဆိုကျွန်တော်သွားခွင့်ပြုပါအောင်เนาะဟုတ်ကဲ့ပါခင်ဗျာဟောอีပါกว่าသွားပါဦးဟောอีจ๋าอีอ่ะလည်းငါ့ကိုမမတ်မီတော့ဦးတဲ့လို့လုံးကြမလဲဟောอีအဲ့ဒါဆိုငါမေးရမယ်လူအကူညီတောင်းရမယ်လူတယောက်မှမကြံတော့ဘူးကွာဟောတုတ်ကြီးကိုလည်းမေးပြီးသွားဤသူကလည်းငါ့ကိုမမတ်မီတော့ဦးတန်ကောတယောက်ကြီးကိုလည်းမေးပြီးသွားပြီအခုဂျာကြီးကိုလည်းမေးပြီးသွားပြီဘသူမှငါ့ကိုမမမီးကြောက်တော့ဟုတ်ကွာအဲဆိုငါဘသူ့ကိုသွားမေးရတော့မှလဲကွာဟာမေးနေရငါတတိယသွားပြီဘိုးဘိုးအာဟုတ်တာပဲကွာဘိုးဘိုးငါ့ရဲ့အချင်းဆုံးကြီးလေးဘိုးဘိုးကြံသေးရကွာဘိုးဘိုးကတော့ငါ့ကိုမမမီးနိုင်စရာအကြောင်းမရှိဘူးကွာဟုတ်တယ်ဟုတ်တယ်ကဲအဲ့ဒီတော့အခုချက်ချင်းဘိုးဘိုးတို့အိမ်ကိုသွားပြီးတော့ဘိုးဘိုးနဲ့သွားတွေ့လိုက်ကြဆိုကွာโอเคโอเค let's go let's go ဘိုးဘိုးကတော့ငါ့ကိုမမမီးလောက်မှာပါကွာဟဲဟဲဟဲဘိုးဘိုးမမမီးရင်တောင်မှဘိုးဘိုးရဲ့ညာငေါ့မမီလောက်มาပါဘာလို့လဲဆိုတော့โอเคโอเคဘာဖြစ်กว่าล่ะဘဘိုးအိမ်ကိုသွားပြီးတော့ဘဘိုးငေါ့မမီသေးလားမမမီဘူးလားဆိုတော့တစ်ချက်လောက်သွားမေးကြည့်ကြဆိုကွာ let's go meanwhile ဘာလေးဘဘိုးကြီးเจ้ามาစာကြိုးစားတော့កောင်းပါလေးပဲไล่ជីမိနေနေဟုတ်ပြီလားအာဟုတ်ကဲ့ပါမမီရလဲတရစာကြိုးစားပါမယ်ဗျာဒါနဲ့တားကိုမုံမိုးပြပါအောင်အာဟုတ်ပါရောက်ပါရောက်ရဒီမှာမုံမိုး200ယူသွားအာဘာလဲဗျာဘာလို့200လဲမမီရ200ဆိုရင်ဒီမှာတားရောက်ចောင်းကချိုးချင်းတစ်လုံးတောင်မှ900ပေးရတယ်ဗျာတားကို1000လောက်ပေးပါဗျာ
Hey, Bobo, ni sajalah mencuba jom Momo jadi tahu dulu jenis alam apa ini muhe. Ni di depan, dan ni mah sendiri yang mana ni Momo tahu bima. Ah, mimi ada alam lalu bapa ni biar tak sendiri yang cuba bapa ni biar tahu Momo tahu bima no. Hey, mabe Bobo, tada jang dah lama ni jang nak jang ni. Entah, ah, Momo tu bila, Momo Bobo ni tu yang bima lah. Momo ni tu jang dah lama lalu lama tu. Bobo ye, Bobo, haha, di mana mimi koi alam lalu bima. Eh, betul balik kau mian. Ah, betul apa balik kau? Mian kau ini alu ini, alu ini mama mula kau mian kau ini. Eh, jono mesti ubi ya. Kau mian alu ini mau bau. Ah, bah alu ini mau dah le. Kau yang mian kau mama mula kau. Jono mesti ubi ya alu ini kau. Jono yang kau ini alu mama le. Tapi kau mian alu ini mau bule. Ah, kau mian alu ini bubu alu kau mian mah alu ini banyak lah silo le kau. Ayah, ayah. Alu kau, di mana alu kau? Mian kau mian ayu cipa kau. Eh, dah le, sen apa tu le? Ah, betul apa le kau ngami? Dia mana ngami? Ni ngau mama miu lah. Eh, siapa tu ke mama miu? Siapa bayi piony ya le? Hah? Tapi siapa bau mi le mui tau no? Oh, eh, tau eh, sorry bab ya, jono lolo ne. Ini ane ini biasa ke lo jono bau mi wepo mi ke lah bia. Eh, siapa betul le siapa? Jono mana tu ke mama miu siapa? Ah, jono alu ini bia, jono mama miu lah bia, jono mi ne dia yang labi opu ne lo lakon ni jali bia. Eh, ada siapa mau bau siapa? Ada alu ini mah? How dare lo? How dare? Aluin suah ceno ba lo ceno piao le morning bia, panah kau lo piao mana bia? Xian aluin mau bau xian, cuma ti ba le aluin jauh cuma kau kau ti ba le xian. Ah, iba kuang, ah, ba le suh ni kuang, panah kau lo piao mana? Tua wai bubu lo, tu ya miao ngau mi tua jauh la mati lo, tengah bang ngau mi tua jauh la eh. Xian mai piao ni le, cuma lo xian, lo lo ti lo xian mi ya mana xian, xian ku cai cuma lo ini ane ku cai jen tua tua no, mau bu sui xian ye dai lai mana? Ah, iba kuang ngau ye dong dai no mei lai ya bubu. ที่บอกว่าเมียเมียเอาเชื้อตายโนเมเลยเอาอีเฮ้ยลูกเขมียจุดนั้นเนี่ยไม่เอาไปลุลุตีอะไรเปล่ามองมาเลยอ๋อเขมียเจ้าอยากกูเมียเมียทารุแล้วล่ะจุดนั้นเขมียเอาเจ้าอะไรเนาะกูจะเจอเขมียจุดนั้นเอเชียเนี่ยทั่วตัวอะไรตัวเนาะอ๋ออีบอกว่าปู่ยามีเรื่องเอาลูกพี่เอ็ดเนาะอีบอกว่าตัวว่าวิเชิดอีบอกว่าเขาบอกวิมีโน่ตัวไงเนาะเลยเอาตัวมาบอกว่าเอามาเลยป้ามาพี่เอาไปกูไม่ชิดเอาอีเอาอีลูกจะบอกอะไรสวยลูกเรียกโกลงเอาม
票员，有票员啊，有票员有咩呢？我嘛，然后送微博一对，有票员见你嘞，哇，好比好比，哎呦，酷啊！有票员哎，我抓票，有票员抓咩啊？没，有票员啊，我第一下老妈妈把路来送啊，明天有票员哎，我抓票咯，是把伊个外送的丢进海路嘞，哇，好的好的，有票员啊，我妈咪聊天，喊你哇，有票员哎，我们抓紧啊，伊个送好平啊，今下对，也是跟我抓没，也是跟所以喏，我酷妈咪聊妈妈，哇，好的好的，这里个我。哎，路人说比咯，哎，里面话路的地砖路，庄稼看下没过，哈哈，好比讲，这样在，好比哎，你做，人送啊 ，yes， 跟我人做阿妹 ，let's go， 好啦 ，yes， 跟我来要比。哎呦，第一时间屋里也打一路过，我阿龙也说嘞，啊，过路也地段路，啊，张家看也没挂。哟，屋里也打一路那边，没对啊，张家你讲伊啦？你帮我，怎么样？没对那边？哦，没对啊嘛嘞，就那阿龙那边，屋里也打一路嘞，就那没对那边，就那阿妹嘞，地苗嘛，阿母看你撇的水，就那阿妹嘞，屋里也打一路，过年陪你家里。啊，不对，没阿龙哈啦。你把我挂，阿龙也没毛把我。啊，老表没啥鱼，老表老把屋里也大爷，老么表娃那边，就那妈咪那边啦，就那阿龙那边。啊，嘿，老，怎么样？阿龙毛把屋里就那不能看表娃嘛嘞？哎，但呢，怎么样？阿龙有对面的啦，阿龙表你啊，东爷老去那边。啊，么表把我边，对嘛？屋里也大爷是嘛？阿龙，就那那么 ERWIN， 阿龙那边，就那的给爸爸妈咪要啦，么表把我边，对嘛？就那么带进我都去谈边呢哩。嘿，老，怎么样？把伊表呢？怎么样？阿龙毛不？呀，阿龙爷叫就那路刚刚的，阿龙爷个地苗嘞嘛，你那路有过年背的路，那比阿木肯定熟嘞，就那路过年背的路嘞。好的，阿拉就那话，就那不能卡表阿妈嘞，屋里也大姨阿嘞，就那这边没多阿拉边，老板那边屋里也大姨路大，就那没多阿没熟。地苗嘞嘛，就那过年背来的路起码没五边，就那苦地又拉嘞，叫伊阿嘞，就那路里边没有这里边也多阿路，屋里也大姨路过年开没路，阿拉叫拉开了吧边，就那表阿用嘛，就那阿龙爷嘛。啊，嘿喽，昆明哦，今朝不能看到表没？昆明阿龙毛糊喽。啊，一般光要用啊，不老表表的屋里也大爷用嘛毛，好比表昆明没用出来，他来表了，今朝不老表表嘞，爸妈土嘛毛多，一般光 shit 要用啊，第十五有嘞，不老表表老阿妈来光啊，不老表表个屋里也没用家了过。啊，多话一挂，不就乱嘛嘞？第一时间嘛，爷爷领我们过年有事，我个弟妹嘞嘛，过年买路对嘛，起码冇走挂。我弟都没有路有来没呢，路里我弟家嘛嘞冇老到。
ไอ้ตัวบาลอยกองมันเนี่ยซิ้งไล่ตัวกว่าแกบามาทุ่มมันนี่ดอกอุบยองอีสีเลยตัวบิ่งมีมันนี่ดอกกว่าบาลอยเลยสออุบยองอีสีตัวบิ่งแล้วที่เขาทำมีนี่เลยอุบยองอย่างง่าผมไม่ตีอุลเวียเปียวมาเว้ยเขาจะมาละบาลอยเลยสองาก็จะจามีสีมาดูเรื่องเอามันไม่มีสีมาสุยต้องตัวเรากว่าไอ้ตัวที่สุยเปียเปียเลยที่กูงาเศร้ามาเว้ยกว่าไอ้คุยห้องเนี่ยจะมาแล้วกว่าฮู้มาฮู้มาง่างง่างง่างไอ้คุยลีสยองคุยลีแฮสกี้ลีมาละเขาเดี๋ยวกว่าฮัสกี้เลยไปมองมาดูเออที่คุยเรื่องเงาไม่มีเยอะทีเนี่ยฮัสกี้เลยไม่เงาไม่มีเยอะมันละไม่เยอะตะกี้นี่อันนู้นเลยไม่เงาไม่มีเยอะสุดเงาเปลี่ยนไปว่าหอมยาซะไอ้ยาวีอู้วววววเดี๋ยวเปลี่ยนไปว่าหอมยาเลยฮะอันสุดตัวเงาไม่มีเยอะทีเนี่ยไอ้ยาวีตะกี้เป็นเงาไม่มีเยอะละนี่นี่ที่ก่อนตะเช้าสั่งจะมาไม่เงากูอันนู้นสัวไม่มีเยอะสุดไม่เงาหน้ากูไลค์เขียนกว่าอ่านาโกไลค์เซมงาอัลวินซัวแม่มีเยซวยงาเยนาโกไลค์เซโอ้ยโอ้ตะเกไลค์ล่ะเรอะฮาเยอวีเวทวอทตะเกเบฮัสกี้เลงาอัลวินซัวแม่มีนี่เรกัวงานาโกไลค์ล่ะนี่เฮยอวีคุยอ่ะลูเรแท้ตองปูพี่ยออติญญ์ชิเนียกัวโอ้มายก๊าดอะซวยดิมาฮัสกี้เลงาอ่อแม่มีตัวเรกัวเฮยอวีงายังผิดอ่ะเวกัวอะกูงาโอดิเมียวอ่ะลูเรอาลองงาอ่อแม่มีดอโหลโซบิยอยังวนเนเนียกัวไดเมเลดิมากัวงาเยสะยกคุยเลยอ่ะงาอ่อแม่มีนี่ตีเรกัวเฮยอวีကျေးဇူးတင်ပါတယ်ကွာငါ့ကိုခုလိုမျိုးမှတ်မိရဲ့အတွက်ကဲကဲဘာဖြစ်ကွာအခုတော့ငါ့ကိုမှတ်မိရဲ့ဆိုတော့ဒီမှာဟန်စကီခွေးလေးတကောင်ပဲရှိတော့တယ်ကွာတော့ငါနောက်ထပ်ဘာလုပ်ရင်ကောင်းမလဲဆိုတော့ဟာဟုတ်ပြီအချိန်ကတော့ပြီကွာဒီဟန်စကီလေးစရုပ်ခွေးလေးကိုတီထွင်ပေးခဲ့တာဥပြောင်းကြီးလေအဲ့တော့ငါဥပြောင်းကြီးစီသွားပြီတော့ဒီဟန်စကီလေးကိုပြပြီးတော့ငါအလွင်ဆိုတာသူ့ကိုယုံအောင်ပြောရမယ်ကွာအဲ့ဒါဆိုရင်တော့ဥပြောင်းကြီးငါ့ကိုယုံရင်ယုံတော့မှာဟုတ်ပြီဟုတ်ပြီအချိန်ကတော့လာဟန်စကီလေးငါနောက်ကိုလိုက်ခဲ့လာမင်းကိုတီထွင်ပေးခဲ့တယ်ဟိုတိတ်ပက်ပညာရှင်ဥပြောင်းကြီးကိုငါတို့သွားပြီးတော့ငါအလွင်ဆိုတာမှတ်မိတော့အောင်ငါတို့တစ်ချက်သွားပြောရမယ်ဩအေးပါကွာရေးတယ်သွားပြောရမယ်ကွာ let's go let's go လာလာဥပြောင်းကြီးစီသွားချက်ဆို let's go ရေးပြောလိုက်တော့ကွာငါရဲ့ခွေးလေးဟန်စကီလေးကငါ့ကိုမှတ်မိနေသေးတယ်ကွာခွေးရတော့လူရတဲ့ပို့ပြီးတော့အသိဉာဏ်ရှိနေတာကွာကဲဟန်စကီလေးလာလာငါ့နောက်လိုက်ခဲ့တော့ငါတို့ဥပြောင်းကြီးစီသွားချက်ဆိုကွာ let's go ဟောမဥပြောင်းကြီးရှေ့ဟာလိုလဲဗျဥပြောင်းကြီးနေကောင်းရဲ့လားအဲမင်းကဘယ်သူလဲကွာအာဘယ်သူကမှလဲဗျာဥပြောင်းကြီးကကျွန်တော်အလွင်လေးဗျာကျွန်တော်မေ့သွားပြီလားဗျာအော်နေပါကွာမင်းကအလွင်မဟုတ်ပါဘူးအာဥပြောင်းကြီးရလဲဗျာကျွန်တော်အလွင်ဆိုတာမယုံဘူးလားအေးအော်မင်းဘာကြီးပြောနေရလဲမင်းကအလွင်မဟုတ်တာအာဥပြောင်းကြီးကလည်းလာပြီးတော့စနေပြန်ပြီကျွန်တော်ဥပြောင်းကြီးစီကိုအမြဲတမ်းလာပြီးတော့စူပါဟီးရိုးဝတ်စုံတွေတီထွင်ခိုင်းတာကျွန်တော်လေးဗျာဥပြောင်းကြီးကျွန်တော်မယုံဘူးလားမယုံဘူးဆိုရင်ကျွန်တော်ဥပြောင်းကြီးကိုတက်တည်ပြမယ်နော်ဥပြောင်းကြီးကျွန်တော်ကိုစိတ်ရုပ်ခွေးလေးတီထွင်ပေးခဲ့တာမှတ်မိရဲ့မလားအော်အေးဟုတ်တယ်ကွာငါအလွင်အတွက်ငါစိတ်ရုပ်ခွေးလေးတကောင်တီထွင်ပေးခဲ့ရလေဒါနဲ့မင်းကအလွင်မဟုတ်ပါဘူးဟာဟုတ်ပြီဟုတ်ပြီဥပြောင်းကြီးကျွန်တော်ဥပြောင်းကြီးကကျွန်တော်အလွင်ဆိုတာမယုံဘူးလားဥပြောင်းကြီးပြောခဲ့ရနော်အဲ့စိတ်ရုပ်ခွေးလေးကသူ့ရဲ့သခင်နောက်ကိုပဲလိုက်တာဆိုတာလေအဲ့တော့တကယ်လို့အိုက်ဟက်စကီခွေးလေးကိုဥပြောင်းကြီးစီပြပြီးတော့တကယ်လို့အိုက်ခွေးလေးကကျွန်တော်နောက်ကိုလိုက်မယ်ဆိုရင်ကျွန်တော်အလွင်ဆိုတာဥပြောင်းကြီးယုံမလားဟုတ်ပြီလေကွာတကယ်လို့မင်းပြောတဲ့ဟက်စကီခွေးလေးကိုငါရှေ့ကိုခေါ်လာနိုင်တယ်ဆိုရင်မင်းကိုအလွင်ဆိုတာငါယုံမယ်ကွာဟုတ်ပြီအဲ့ဒါဆိုရင်ကဲဟက်စကီလေးဟောရဘယ်ရောက်သွားလဲအေးငါခွေးလေးအော်ဟိုမောင်မတွေ့ဟိုမှာကြည့်လိုက်တော့ဥပြောင်းကြီးအဲ့ဒါကျွန်တော်အတက်တီထွင်ပေးခဲ့တဲ့အစကီစရုပ်ခွေးလေးလေဟာရောက်နေပါအောင်ကွာမင်းအိုက်ခွေးလို့ဘယ်ကနေခိုးလာလဲမင်းမောင်မလို့အလွင်းစီကနေခိုးလာလားအာဥပြောင်းကြီးရလဲဗျာဘာလို့ကျွန်တော်ကအလွင်းစီကိုခိုးလာမှာလဲဗျာကျွန်တော်ကအလွင်းမှာစုံးနေဟုတ်ပြီဗျာအဲ့တော့ကျွန်တော်တကယ်ပဲအိုက်ခွေးလေးကိုခိုးလာလားမခိုးလာဘူးလားဆိုတော့ကျွန်တော်တစ်ချက်ပြမယ်နော်အဲဥပြောင်းကြီးပြောခဲ့တယ်လို့ဒီခွေးလေးကသူ့ရဲ့သခင်နောက်ကိုပဲလိုက်တာဆိုတော့အဲကျွန်တော်ခေါ်ပြမယ်နော်တကယ်လို့သူကျွန်တော်ရဲ့နောက်ကိုလိုက်ခဲ့ဆိုရင်ကျွန်တော်အလွင်းဆိုတာယုံပြီမလားဟုတ်ပြီကွာတကယ်လို့အိုက်ခွေးလေးကမင်းနောက်ကိုလိုက်ခဲ့ဆိုရင်အလွင်းဆိုတာမင်းဆိုတော့ငါယုံပြီးလိုက်မယ်ဟုတ်ပြီကွာအဲ့ဒါဆိုရင်ကဲဟက်စကီလေးငါနောက်ကိုလိုက်ခဲ့စမ်းကွာတန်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 အေးအော်လိုက်လာတယ်ဥပြောင်းကြီးကြည့်လိုက်ပါဦးဗျာဟိုမှာဘယ်လိုလဲပြဥပြောင်းကြီးอ่ะဟာရောဒီစကင်ဟာတကယ်ငါရဲ့စရုပ်ကိုလာမင်းရဲ့နောက်ကိုလိုက်လာပဲဟာဟာကျွန်တော်ပြောသားပဲဥပြောင်းကြီးอ่ะကျွန်တော်ကအလွင်ပါလို့အခုတော့ကျွန်တော်အလွင်ဆိုတာယုံမိမလားဒီဟုတ်တာရေကွာဒါနဲ့ရောက်အလွင်မင်းဘယ်တွေရောက်နေရလဲကွာမင်းပြောင်းနေတာ3ရက်လောက်ရှိနေပြီနော်အာကျွန်တော်ပြောင်းနေတာမဟုတ်ပါဘူးဗျာကျွန်တော်ရဲ့အိမ်ရှိမှတင်ကျွန်တော်အိတ်နေတာဗျာဟာလာဒီကွာဟာတော့တော့မင်းပြောင်းနေလို့စိတ်ပူလိုက်ရမင်းတည်သွားပြီထင်းနေတာကွာကျွန်တော်ပြောင်းနေတာမဟုတ်ဘူးဗျာကျွန်တော်ကွာဟိုနိဗ္ဗာန်ကိုရောက်နေတာဗျာဟမ်ဘလို့နိဗ္ဗာန်ဟာလာဟုတ်တယ်ဗျာပြောရမယ်ဆိုရင်တော့ဒီပုံမြင်ကြီးကတော်တော်ရှည်တယ်ဗျာကျွန်တော်နိဗ္ဗာန်ကိုအခက်မသိမဲ့နဲ့ရုတ်တရက်ကြီးရောက်သွားဗျာပြောရမယ်ဆိုရင်ကားအက်ဆီဒန့်ဖြစ်ပြီးတော့နိဗ္ဗာန်ရောက်ပြီးတော့ဗျာအဲ့မှာတရားမင်းနဲ့တွေ့ရအဲ့မှာတရားမင်းစီကနေကျွန်တော်ဆူတောင်းလိုက်ရတာအဲ့ဆူကဘာလဲဆို
ော့လူတွေအားလုံးကျွန်တော်မေ့သွားပါစေဆိုတဲ့ဆုလေဗျာအဲ့ဆုကြီးကြောင့်မလဲကျွန်တော်အခုဒီမျိုးတွေကလူတွေကျွန်တော်အလွင်ဆိုတာအားလုံးမေ့သွားတာဗျာဒါပေမဲ့လည်းအခုကျွန်တော်ဥပြောင်းရင်ကိုဒီမှာဒီခွေးလေး husky နဲ့တက်တည်ပြလိုက်ဆိုဥပြောင်းရင်ကျွန်တော်ကိုမှတ်မိသွားပြီဗျာဟောဟလာအဲ့ဆိုရင်မင်းပြောပုံရဆိုဒီမျိုးတွေကလူတွေအားလုံးကမင်းအလွင်ဆိုတာအကုန်လုံးမေ့နေကြပါဟုတ်တယ်ဗျာဒီမှာဒီခွေးလေး husky ကလွဲပြီးတော့ဒီမျိုးတွေကလူတွေကျွန်တော်အလွင်ဆိုတာအကုန်မေ့နေတာဗျာတော်ပါသေးရဲ့ဗျာခုဒီခွေးလေးကြောင့်မလို့ဥပြောင်းရင်လည်းကျွန်တော်အလွင်ဆိုတာပြန်ပြီးတော့သတိပြန်ရကြောင်းမလားဟုတ်တယ်မလားအေးကွာဟုတ်တယ်ကွာငါတကယ်မင်းအလွင်ဆိုတာမသိဘူးကွာဘလို့ဖြစ်တာလည်းမသိပါဘူးကွာဟုတ်တယ်ဒါဥပြောင်းရင်အမားလည်းမဟုတ်ပါဘူးဗျာဒါအမှန်တမ်းပြောရရင်တရားမင်းရဲ့စုကြောင့်မလို့ကျွန်တော်လည်းဒီလိုမျိုးဖြစ်နေတာဗျာကဲပါဖြစ်ဖြစ်ကဥပြောင်းရင်ကျွန်တော်ကူညီပေးဗျာဘာကူညီပေးရမလဲဆိုတော့အခုဒီမျိုးတွေကလူတွေကျွန်တော်မှတ်မိသွားအောင်လို့တွားပြီးတော့အကြောင်းကြားလိုက်ဗျာတက်တည်ပြလိုက်ဟုတ်ပြီလားဥပြောင်းကြီးပြောမှာလူတွေကယုံကြတော့မှာဗျာကျွန်တော်ဘယ်လောက်ပြောပြောယုံမှာမဟုတ်အဲ့တော့အခုဒီလိုလုပ်ဗျာဥပြောင်းကြီးအဲရဲစခန်းကိုတွားပြီးတော့ရဲတွေကိုကျွန်တော်အလွင်မှာဆိုပြီးတော့ဒီမျိုးတွေကလူတွေအားလုံးကိုမှတ်မိသွားအောင်တွားပြီးတော့အကြောင်းကြားခိုင်းလိုက်ဗျာဟုတ်ပြီလားအေးဟုတ်ပြောပြီအဲ့ဒါဆိုခဏဆောင်နေငါအခုချက်ချင်းရဲစခန်းကိုတွားပြီးတော့အဲမင်းအလွင်ဆိုတဲ့အကြောင်းကိုလူတွေကိုသိတော်လို့အကြောင်းကြားပေးမယ်ဟုတ်ကဲ့ပါဥပြောင်းကြီးကူညီပါအောင်ဗျာဥပြောင်းကြီးမကူညီဘူးဆိုရင်ကျွန်တော်လည်းဒီတက်တက်လုံးကျွန်တော်တယောက်ထဲပဲနေသွားလိမ့်မယ်ဗျာဟုတ်ပြီဟုတ်ပြီစိတ်ချစိတ်ချငါအခုမင်းအလွင်ဆိုတာသိသွားပြီဆိုတော့ငါအခုရဲစခန်းကိုချက်ချင်းတွားပြီးတော့မင်းအလွင်ဆိုတဲ့အကြောင်းကိုတွားပြီးတော့အကြောင်းကြားပေးလိုက်မယ်ဟုတ်ပြီဗျာအဲ့ဒါဆိုကျွန်တော်ဒီကနေစောင့်နေလိုက်တော့မယ်နော်ဥပြောင်းကြီးအားကိုးပါတယ်ဗျာကူညီပါအောင်အေးဟုတ်ပါပြီကွာဟုတ်ပါပြီအဲ့တော့ဥပြောင်းကြီးအကြောင်းကြားထားလိုက်နော်ကျွန်တော်လည်းလှုပ်ရှားလေးရှိလို့တွားလိုက်အောင်မယ်ဗျာအေးဟုတ်ပြီဟုတ်ပြီအလွင်ကြီးကိုလက်ကိုလက်โอเคဗျာကဲပါဖြစ်ဖြစ်ကွာရောဟာစကီလေးမင်းရဲ့ကျေးဇူးကြောင့်မလို့အခုငါကိုဒီမျိုးတဲ့လူတွေပြန်ပြီးတော့မှတ်မိတော့မယ်ကွာအခုဥပြောင်းကြီးကလည်းငါအလွင်ဆိုတာတိတော်ပြီကွာ yes ပြောလိုက်တာကွာလာအောင်ဟာစကီလေးမင်းကြောင့်မလို့ကွာနေနေမင်းကဘာစားတယ်ဒီကောစိတ်ရုပ်ဆိုတော့ဟိုကြက်သားတို့ကြက်ရိုးတို့တော့မစားလာဘူးကွာလာလာပါဖြစ်ကွာဒီကောစိတ်ရုပ်ဆိုတော့ဘိုင်းမစားလာဘူးကဲကဲလားဟက်စကီလေးငါ့နောက်ကိုလိုက်ခဲ့တော့ခဏနေကြရင်ဥပြောင်းကြီးကဒီ yes scan လူတွေကိုငါ့ရဲ့အကြောင်းကြားပေးမယ်တဲ့အဲ့တော့ခဏလောက်ငါတို့စောင့်လိုက်ပါဦးမယ်ကွာမနေ့ပြန်လောက်ဆိုရင်တော့လူတွေဘာအလွင်ဆိုတာပြန်ပြီးတော့တတိပြန်ရောက်လောက်မှာပါကွာကဲကဲဘာဖြစ်ကွာဒီနေ့တော့ငါလည်းပင်ပန်းနေဆိုတော့ငါတို့ခဏလောက်နားကြဆုပ်ကွာမနေ့ပြန်အချိန်တွေကိုတစ်ချက်လောက်စောင့်ကြည့်ကြဆုပ် alright tomorrow ကဲလောစံတော့မျိုးပါရှိရဲ့မိဘပြည်သူများအားလုံးနားထောင်ပြီးကြပါခင်ဗျာကျွန်တော်တို့ဒီကနေ့မနက်တွင်ကျွန်တော်တို့ Los Santos မြို့ရဲ့မှာပျောက်၃ရက်တိတိပျောက်ဆုံးနေတယ်ကျွန်တော်တို့မြို့ရဲ့သူရဲကောင်းကြီးအလွေကိုကျွန်တော်တို့ပြန်လဲတွေ့ရှိသွားပါတယ်ဆိုတော့အကြောင်းကိုတရင်ကောင်းပါအဲ့လာပါတယ်ခင်ဗျာဟာဘလို့အလွေကိုတွေ့သွားရဟလားဟမ်ဘယ်မှာလဲကွာအလွေရကဲအလွေမင်းကိုဟိုမှာလူတွေခေါ်နေပြီကွာမင်းမသိသေးဘူးဆိုတော့အကြောင်းကိုလူတွေပြောလိုက်ပါအောင်အော်ဟုတ်ကဲ့ပါဦးလေးရဲသားကြီးဟုတ်ကဲ့ပါဗျာကျွန်တော်အလွင်ပါမင်းကအလွင်မဟုတ်ပါဘူးကွာအာကျွန်တော်အလွင်ပါဗျာဟုတ်ပါတယ်ဗျာအမှန်တမ်းပြောရင်ကျွန်တော်ပျောက်နေရမှာဘူးဗျာပြောရမယ်ဆိုရင်ကျွန်တော်အဲ့နေတုန်းကကျွန်တော်နေဗန်ကိုရောက်သွားတာဗျာနေဗန်တရားမင်းကိုကျွန်တော်လူတွေအားလုံးကကျွန်တော်ကိုမေ့သွားပါစေဆိုတော့စုကိုတောင်းလိုက်တာအခုလူတွေအားလုံးကျွန်တော်ကိုမေ့သွားတာအဲ့ဒါကြောင့်မလို့ပါဗျာကျွန်တော်ကတကယ်အလွင်အစ်စ်ပါဗျာဖေမင်းအလွင်စစ်မစစ်မင်းငါတို့ဘယ်လိုတတ်တည်ပြမလဲကွာအဲဘယ်လိုတတ်တည်ပြမလဲဆိုတော့နေဟာဟုတ်ပြီဗျာကျွန်တော်အလွင်စစ်လာမစစ်ဘူးလားဆိုတော့ကျွန်တော်တက်တည်ပြမယ်ဗျာခင်ဗျားတို့ရှေ့မှာကျွန်တော်ဘောင်းမီချွတ်ပြမယ်ဗျာဘာလဲကွာမင်းငါ့ကိုလာပြီးတော့ပြောင်းနေရတာဟမ်ဘာလို့ဘောင်းမီချွတ်ပြမှာလဲကွာမင်းမရှက်ဘူးလားဟောခင်ဗျားတို့ပဲကျွန်တော်အလွင်စစ်လာမစစ်ဘူးလားဆိုတော့တက်တည်ပြခိုင်းလို့လေအဲ့ဒါကြောင့်မို့ခင်ဗျားတို့ရှေ့မှာကျွန်တော်ဘောင်းမီချွတ်ပြမယ်လို့ပြောတာဘောင်းမီချွတ်ပြလိုက်ရင်တော့ခင်ဗျားတို့ကျွန်တော်အလွင်ဆိုတာတိသွားလောက်ပါပါအေးမင်းငါတို့လာပြီးတော့အပူရှောက်ပြောမင်းနဲ့ကွာမင်းကအလွင်မဟုတ်ဘူးကွာဟာလောက်ကြပါအောင်ကွာငါအလွင်ဆိုတာမယုံသေးကြဘူးကွာဘယ်လိုလုပ်ကြမလဲဟုတ်ပြီကွာဟုတ်ပြီဟုတ်ပြီငါအကျဉ်းရသွားပြီဒီဟာလှုပ်လိုက်ရင်တော့လူတွေအားလုံးငါ့ကိုမှတ်မိလောက်မှာပါဟုတ်ပြီကဲဟုတ်ပြီဗျာခင်ဗျားတို့ကိုကျွန်တော်အလွင်ဆက်လာမစစ်ဘူးလားဆိုတော့ကျွန်တော်တက်သိပြမယ်နော်အဲဟုတ်ပြီဘလို့တက်သိပြမလဲဆိုတော့လူဘူးကျွန်တော်ကအလွင်မှာဘလို့လဲဗျာအဲခုလောက်ဆိုရင်ကျွန်တော်ကိုမှတ်မိလောက်ပြီပေါ့ဟုတ်တယ်ဟာဟဲ့ဟေးဒီကောင်ဟဲလိုဘိုးအလွင်လို့ပြောလိုက်တယ်အဲ့ဒါဆိုဒီကောင်အလွင်အစ်စ်ပဲဖြစ်တော့တယ်ကွာဘာလို့လဲဆိုတော့အလွင်ကအမြဲတမ်းဟဲလိုဘိုးကျွန်တော်ကအလွင်ပါဆိုပြီးအမြဲတမ်းပြောနေကြကွာမင်းမင်းအဲ့စကားကိုဘယ်လိုလုပ်သိရလဲဟာဘယ်လိုလုပ်သိရမှာလဲဗျကျွန်တော်ကအလွင်ပါဆိုနေအဲ့စကားကိုကျွန်တော်ကအရင်ဆုံးတီထွင်ခဲ့ရလေကျွန်တော်ကသိမှာပေါ့ဗျာဟာဟာကဲကဲခုတော့ခင်ဗျားတို့ယုံပြီမလားကျွန်တော်မယုံသေးဘူးဆိုကျွန်တော်နောက်တစ်ခေါက်ပြန်ပြောပြမယ်ဗျာဟဲလိုဘိုးကျွန်တော်ကအလွင်ပါဟာဟုတ်တယ်ကွာဒီကောင်အလွင်ပဲကွာဟုတ်တယ်နောက်ဆုံးတော့ငါတို့မျိုးရဲ့သူရဲ့ကောင်းကြီးအလွင်ပြန်ပြီးတော့တွေးရှိတော်ပြီ
အာဟာခုတော့လူတွေအားလုံးငါ့ကိုယုံသွားကြပြီပဲ။ဘာဖြစ်ဖြစ်ကွာအခုလိုမျိုးယုံရတဲ့လူတွေအားလုံးယုံရတဲ့အကြောင်းရင်းကလည်းငါရဲ့ခွေးလေး husky ကြောင့်ပဲ။အဲ့တော့ကျွန်တော်ကိုဂုဏ်ပြုနေမယ့်အစားကျွန်တော်ရဲ့ဟိုးနောက်ကကျွန်တော်ရဲ့သူရဲကောင်း husky ခွေးလေးကိုဂုဏ်ပြုပေးကြပါ။ဘာဖြစ်လို့လဲဆိုတော့သူကြောင့်မလို့ဒါကျွန်တော်အခုလိုလူတွေကျွန်တော်ကိုပြန်ပြီးတော့သတိရလာတော့တာဗျာ။အော်ဤပါကွာဟုတ်ပါပြီကွာအလွေရငါတို့ကမင်းပြောက်သွားပြီလို့ထင်ပြီးတော့စိုးရိမ်နေတာကွာ။ငါကျွန်တော်မပြောက်ပြောက်လည်းမပြောက်ပါဘူး။တေးလည်းမတေးပါဘူးဗျာ။ကျွန်တော်ခုနပြောခဲ့တယ်လို့ပဲ။ကျွန်တော်ကားအက်စီဒန့်ဖြစ်ပြီးတော့ကျွန်တော်နေပင်ရောက်သွားတာဗျာအဲ့ဒါကိုလူတွေကကျွန်တော်ပျောက်သွားပြီထင်းနေတာကဲအခုတော့ဘာဖြစ်ရဲ့အခုကျွန်တော်အလွန်ဆိုတာခင်ဗျားတို့ယုံသွားပြီဆိုတော့ကျွန်တော်တကယ်ပဲဝမ်းသာတယ်ဗျာမှန်တိုင်းပြောရင်တော့ခင်ဗျားတို့ကျွန်တော်ကိုတက်တက်လုံးမေ့သွားလောက်မယ်လို့ထင်ထားတာဗျာကဲဘာဖြစ်ဖြစ်ဗျာကဲကဲကိုခင်ဗျားတို့လည်းလှုပ်ဆရာရှိရလှုပ်တော့ဗျာကျွန်တော်လည်းလှုပ်ဆရာရှိရလှုပ်တော့မယ်ဗျာနောက်နေ့ကြောင်းမှာပဲအဲကျွန်တော်တလိုက်တလောက်ခင်ဗျားတို့အကူအညီလိုအပ်တဲ့လူတွေကိုထပ်ပြီးတော့ကူညီပေးပါမယ်ဟုတ်ပြီလားအော်ကြီးပါကွာဟုတ်ပါပြီဟုတ်ပါပြီဘာဖြစ်ဖြစ်ကွာအခုလိုမျိုးငါတို့လော်ဆန်တို့မျိုးရဲ့သူရဲကောင်းကိုပြန်ပြီးတော့တွေ့ရတယ်ဆိုငါတို့တကယ်ပဲဝမ်းသာမိတယ်ကွာအော်ဟုတ်ကဲ့ပါခင်ဗျားကျေးဇူးတင်ပါတယ်ခင်ဗျား All right all right ကဲဦးလေးသားကြီးတို့ဒီမှာလူတွေကကျွန်တော်အလွန်ဆိုတာသိသွားပြီဗျာဘာဖြစ်ဖြစ်အခုလိုမျိုးကျွန်တော်ကိုတလောက်တနေရနေကူညီပေးတဲ့ဦးလေးဆန်ရှင်ရဲသားကြီးကိုလည်းကျေးဇူးတင်ပါတယ်ဗျာဟောကြီးပါကွာရပါတယ်ကျေးဇူးစင်စရာမလိုပါဘူးကွာဒါငါတို့လောက်ရမယ်တောင်းဝင်ပဲလေကဲအခုလူတွေအားလုံးကမင်းကိုသိသွားပြီဆိုတော့ငါတကယ်ပဲဝမ်းသာမိတယ်ကွာဟုတ်ကဲ့ပါဦးလေးဆန်ရှင်ကြီးအဲဒါနဲ့ဦးလေးရဲသားကြီးသဘင်ညက်ဖို့မမေ့နဲ့နော်ဦးလေးရဲသားကြီးရဲ့သဘင်ကအရန်ရှည်နေပြီဗျာကြော်ရောက်မင်းငေါ့ပါလေကွာမျက်နှာပြောင်းနေရလားဟလာရောပြောင်းတာငါကောင်းမဲကောင်းနေနော်ဟောဟုတ်တာပေါ့ဗျာဟုတ်တယ်ဟုတ်တယ်ပြောင်းတာဖင်မဟုတ်ဘူးဦးလေးရဲသားကြီးရဲ့ကောင်းမဲကောင်းနေကြော်ရောက်မင်းငေါ့အပူရီဒါပြောမနေနဲ့ကွာငါမျိုးအခုချက်ချက်အချုပ်ခန်းနဲ့ပြန်ပြီးတော့ထည့်လိုက်မှာနော်အာဦးလေးရဲသားကြီးကလည်းကျွန်တော်ကလကားစားတာပါဗျာဟုတ်ကဲ့ပါဟုတ်ပြီကွာအဲ့တော့ဆိုငါတို့လည်းလှုပ်ဆရာရှိလို့တော့တော်တော်လောင်မယ်ဟုတ်ကဲ့ပါဦးလေးရဲသားကြီးကျွန်တော်လည်းခဏနေဦးအဲဒီမှာဥပြောင်ကြီးကိုပြောလာအောင်မယ်ဥပြောင်ကြီးဘာဖြစ်ဖြစ်ကျွန်တော်ကိုခုလိုမျိုးကူညီပေးရဲဆိုတော့ဥပြောင်ကြီးကိုကျေးဇူးတင်ပါတယ်ဗျာအားရောက်တယ်ကွာကျေးဇူးတင်စရာမလိုပါဘူးကွာငါလည်းမင်းပေါ်အကျွေးကြီးရှိနေလို့ပါကွာအားမဟုတ်တာဗျာခုလိုမျိုးကူညီပေးရဲဆိုတော့ဥပြောင်ကြီးကိုကျေးဇူးတင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဥပြောင်ကြီးဒါခုလိုမျိုးမကူညီဘူးဆိုရင်ကျွန်တော်ကိုဒီမျိုးအလူတွေအားလုံးမေ့သွားကြတော့မှာဗျာအဖြစ်ဥပြောင်ကြီးကိုထပ်ပြီးတော့ကျေးဇူးတင်ပါတယ်အေးဟုတ်ပြီဟုတ်ပြီအလူကြီးငါလည်းတော့ဆရာချီလို့တော့လာအောင်မယ်ကွာအေးဟုတ်ပြီဟုတ်ပြီအဲ့ဆိုကျွန်တော်တို့နောက်ကြမှာပဲစုံကြတာပေါ့ဗျာအေးဟုတ်ပြီဟုတ်ပြီအလုံးကြီးဘိုင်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 ကဲကဲလောဆန်တို့မြန်မာရှိရဲ့ဒီဘီဒီယိုအားလုံးကျွန်တော်ဒီအနေနဲ့နှုတ်ဆက်ခဲ့ပါရဗျာအဲ့ဘယ်လိုနှုတ်ဆက်တာလဲမင်းဘယ်ကိုသွားမလို့လဲငါတို့ထားမသွားပါနဲ့ကွာအေးမင်းငါတို့ထားပြီးဘယ်ကိုသွားမလို့လဲကွာဟောနှုတ်ဆက်ခဲ့ပါရဆိုတော့အကြောင်းရင်းပြောရဆိုတာကလည်းကျွန်တော်အိမ်ပြန်တော့မယ်လေဗျာဟိုမှာကျွန်တော်အိမ်မှာကျွန်တော်ရဲ့ဟိုမှာတုံးရဲ့ဂျယ်ရီကစောင့်နေရဗျာဒီကောင်းလေးကိုကျွန်တော်ဆုံးမအောင်မယ်ဗျာအော်အေးပါကွာမင်းကလည်းအဲ့လိုပြောပါကွာမသိပါဘူးငါတို့ကနှုတ်ဆက်တော့မယ်ဆိုတော့မသိပါဘူးမင်းကတခြားတနေရာများရှောက်သွားတော့မှာလားလို့အာမဟုတ်ပါဘူးဗျာကျွန်တော်အိမ်ပြန်တော့မယ်အကြောင်းပြောတာပါဗျာခင်ဗျားတို့လည်းလှုပ်ရှားရှိရလှုပ်တော့ဗျာကေကေဟက်စကီလေးလားမတော့အိမ်ပြန်ချဆုကွာအိမ်မှာငါဆုံးမရမယ့်ကောင်နှစ်ကောင်ရှိသေးရဲ့ကွာဒီကောင်နေငါ့ကိုအလွန်ဆိုတာယုံသွားကြပြီလားမယုံသေးဘူးလားဆိုတာငါတို့တစ်ချက်သွားကြည့်ကြမယ်ကွာတွေ့မယ်ဒါပြင်ထားတွန်းရန်ဂျယ်ရီဒီခါတော့မင်းတို့ကလည်းရောက်ပြီကွာကေအလွန်ဆိုတာဘာကောင်လဲဆိုတာမင်းကိုပြမယ်ကွာငါ့ကိုမယုံတဲ့ကောင်နှစ်ကောင်အိမ်ရောက်မှကောင်းကောင်းကြီးဆုံးမပေးရမယ် Meanwhile ဟဲ့ယောဂျယ်ရီအဲ့တော့ခုနကငါတို့ရဲ့အိမ်ကိုလာကြောတယ်အလွင်လို့ပြောတယ်သိရောက်မလားအေးဟုတ်တယ်တွင်းရဟာနေပါဦးကွာအဲ့လိုကဘလို့ဖြစ်ပြီးတော့အလွင်ဖြစ်နေရလဲကွာဟမ်သူငါတို့ပြောတာလို့ तू ကအလွင်လို့ပြောတာပဲကွာအဲ့ဒါဆိုရင်ဟာမုံမလို့ရောငါတို့မယုံလိုက်တဲ့လူကအလွင်လားဟာလားအဲ့ဒါငါတို့ရဲ့သခင်လေးအလွင်လားเออเดกว่าตวยอ่ะฮะงารู้แล้วตูပြောတာမယုံဘူးကွာအခုတော့ငါတို့ရဲ့အတကင်းလေးအလွန်ငါတို့ပြန်ပြီးတော့ရှာတွေ့သွားပြီကွာဟဲ့ဘယ်လိုလုပ်ကြမလဲအေးငါလည်းမသိဘူးကွာတကယ်လို့ဒါငါတို့ရဲ့တကင်းလေးအလွန်သူအိမ်ပြန်ရောက်လာတယ်ဆိုရင်ငါတို့တော့အကျုံးခံရတော့မယ်ကွာအဲ့လိုခင်ဗျားဘယ်သူလဲဗျာခင်ဗျားဒီအိမ်ထဲကိုဘာလာလုပ်ကြလဲခင်ဗျားအိမ်မဟုတ်ဘူးလို့ပြောနေပြီလေဗျာဟာရောဂျယ်ရီမုန်းမလို့ရောငါတို့တကင်းလေးအေးရောအိမ်ပြန်လာနေပြီထင်တယ်ကွာအေးဟုတ်တယ်သူရငါတို့ဘယ်လိုလုပ်ကြမလဲရောသွားပြီကွာသွားပြီသွားပြီငါထင်တော့ငါတို့ရဲ့တကင်းလေးအလွန်ကငါတို့ကိုလာပြီးတော့ကျုံးမှုပြန်ရောက်လာတယ်ထင်တယ်ကွာသွားပါပြီဘယ်လိုလုပ်ကြမလဲရောမနေ့တော့တော့ तू ကအလွန်ဆိုပြီးတော့ပြောတာငါတို့မယုံဘူးကွာအခုတော့ကွာตัวตะเกอลวินဖြစ်နေတယ်ကွာလှုပ်ကြပါဦးညီညွန်ငါတို့တခင်လေးငါတို့မရိုက်ပါစေနဲ့လို့ဆူတောင်းပါပဲပြောတခင်လေးအလွန်ကျွန်တော်တို့လာပါပြီပြောဟဲ့လို့ခင်ဗျားကိုပြောနေလေခင်ဗျားဒီအိမ်ကနေခူးချေချေတော့သွားစမ်းဟဲ့အားရအောင်
哎呀，没发表嘞，光光提光了光，俺俺都要得看嘞，俺录音光没啊嘞，进来帮光，你老全部老板的，俺都要得看嘞，没啊发嘞光，哎，你啊你脱多少了，表嘞光没啊嘞光，虽然虽然表了，都都啊俺录音没无所谓，要喂包，俺录音没得嘞光，你妈呀，你老全部老板的，你都没有有嘞，你没有嘞嘛，俺都要得看嘞，俺录音没事嘞光，好多不拿得看嘞，俺录音。哈哈哈哈，还好多，没吧？把库马没把也不会笑表你来过，哎呀哎，没啊，俺录音说啊，表啊把都没用的嘞，表在黑呀，没不会笑表你来说，啊对呀喏，啊俺都没把我得给你俺录音来表，就那啊，笑没表吧，我表就那得给表了吧，哎呀。没有哭了啊！俺录音说用多少米了，好点没啦？上个年啊，德肯里俺录音用米在外边，俺们部队家当了，就那路困难个 TV 啊，你进来多，德肯里俺录音我就那路不比我低多啊，外边。哦，好比好比，但咩没有讲你啊，奶奶你手嘛比钱还挂，把路来说哦，没有讲你交不了，对嘛对啦？嘛平东东的好嘛，两毛嘛小赚的，努力阿龙阿爷帮你们把的下油嘛，免多加皮瓜，哎。你那讲不拢啊？下地来过来找你。啊，都给你阿龙阿来生门收完那边。哎呀，包生门收完的话，你那讲的啊，苞米我也没弄啊，困到哪后面啊，我苞米没熬哩。好了，你那讲的讲啊，下过来找你，我都没有弄啊，回头的时候地找你过。哎呀，你那讲的不露露家不来呀？哎，哥，都给你阿龙阿来生小宝那边，生门收完那边，都给你阿龙阿来就那路的嘛，东啊，马一沙，都给你在的黑里吃大那边，梦里来喂他玩那边。哎呀呀，恐怕我那边怕没那话。好吧，都给你阿龙。给你二轮的，今朝了梦里面有问他娃那边，啊，都给你二轮一样白买的用了，白买的意思，今朝了内白把买的。呀呀，这里面库马布里小表妹没有把的话，没有那钢丝喽，我二轮手啊表了，我们要木里，哎呦，那还是没有钢的那钢，刚刚一手嘛比啊没。都给你二轮没有把的边，今朝交把的边，今朝那块二轮没有掉包。呀呀，没有没有，没有钢的，我们来打了手嘛比啊没关，没有钢的讲啊，东也滴滴，一年嘛没的啊，没的，三个看表，两毛嘛偏东龙的小赚的啊瓜，有没有钢的，奶奶老手嘛比嘛，没有钢的啊没呀嘛，别要的，没有钢的，俺来替他把干下来，对了。哦，对吧，刘阿龙？哎，对呀，所以没弄光的，刚刚收马币啊没？刘阿龙没弄光那边，就拿了马币没去要。包币没去啊，来瓜，哎呀，给哎呀，没弄光的，地都过债了，大妈们好，地干我债了，别干我债了，债的干鱼，地是哪把债了？哎，地干我债了，哎。要你，你那光的光没了，要么变了，变了，你那光的要白变了，变了，要你拿啥？你变了，要白变了，哦，这光的掉的白变了，拿个啥？你那光的马老大老手嘛，变没要多，拿个啥？没要手中没，要么变了都没有表了，你光，要拿个啥？哎呀，没有么变了都表了，不如你们老板那边叫板那边，老板的，老板的，哎呀，把我们老大来过，哎。啊，路上好油米啦，没有丢手，没有刚刚一手嘛，别要么变呢，么变呢，没白变嘛，给光嘛不拉光，哎呀，哎，啊，路上油米啦，哎呀，哦嘛，没我把变了，啊，我变土嘞，哦嘛，我变土嘞，没别的，没啊，我变土嘞，哦，没啊，哦，一把光，小声光，嘛不拉光，哎呀，给光嘛不拉，哎，哎。要生活了，没有每种都吃老鸭皮啊嘛，给嘛不拉过，给姑爷把带来的嘞，给俺二轮说用多一点了，搞那每种那都搞钱的，这位说讲对面大兵那哪个生，俺经常就讲为了都么多了不过，在哪里都外忙啊，讲对来的话，你有那几天问起了没？白马嘞，白马嘞，白马，哦对位，哦嘛，那位你也他妈帮你了，哎呀，你也他妈帮你了来呀，这位，哎呀，他这样，哎呀。哦嘛，没啊，把边捞起来，哎呀，没啊，得看我边捞起来了，喂，要三个哦，哦嘛，要哦，一百个，哦嘛哈，要三个，要三个，嘛不拉个，给，哦，你讲，我要三个啦，奶奶老手嘛别也没啦，没有得你没多了，要啊嘛，嘛不拉个，给，嘛别啦，哎，我俺老人说用多一点，哎，没弄搞你家么路，对啦，啊，他妈帮你拍东东的，比你小多你啊，老哥。给忽悠，节约我，等我刚刚一收嘛，别来别挂，给挂，少一挂。没弄搞你，俺老收嘛，别买，没弄搞你，俺买嘛。给挂，把 IP 别挂，忽悠，俺哥，慢慢咪要搞你哥，慢咪装了，收嘛别来别。啊呜呜呜呜呜！哦哦，俺也还是给你买啦，哎，俺也还是给你买零买啦呀。明天俺多搞了，轻松，等俺姐妈别挂，啦啦啦啦，俺老来开车，我东岸车也了，没坐呀。你讲你，人家老家嘛变没有，这边呀多老美。哎呦啦，你讲你，这边没呀给，俺都都为他嘞，蒙牛多少家是挂 ，Let's go， 哒哒哒哒哒哒，嘿呀。没有，我没坐了，哎呀，你讲来摆的，你讲来摆的，都爱讲没路走吧，你讲摆偏了嘞，我没得几 A 表呢，那么就差了不少，我十个月的有了爸妈没路走，给啦啦啦啦，还有东岸去为他的，梦里多少钱是瓜。
อะคุจินเอาส่วนดีกว่านี้ไอ้แม่แท้มางาโหลเป็นนิพพานย่องย่องนี่หลอกพี่กว่างาตะคายได้ตรุนิพพานปู่ไปไหลพี่ตอนนี้อะคุจินเอาส่วนตะจามิสีมาบาริสุต้องนี่หลอกพี่แล้วไม่ติบาวกว่าดีกว่านี้งาโกตะจามิสีมาโหงาโหลูกดิอารมณ์เปลี่ยนไม่ตัวว่าสุเรสุโหเปลี่ยนต้องนี่จ่ายแล้วไม่ติโอไลโอไลเก๋ๆไอ้တော့အခုဆိုရင်ရောင်ဟက်စကီလေးမင်းကြောင့်မလို့ငါတို့ဒီမျိုးမှာရှိရလူတွေအားလုံးကငါ့ကိုပြန်ပြီးတော့သတိပြန်ရတော့ပြီကွာအဲ့တော့မင်းကိုကျေးဇူးတင်ပါတယ်ဟက်စကီလေးရာမင်းကငါ့အတွက်ကတော့တကယ်စူပါဟီးရိုးကြီးပါပဲဒီပါကွာဟုတ်ပါပြီဟုတ်ပါပြီသိတော့ပါပြီကွာဒီနေ့တော့လူတွေအားလုံးငါ့ကိုပြန်ပြီးတော့သတိပြန်ရတော့ပြီဆိုတော့ငါ့ရဲ့မစ်ရှင်ကလည်းအောင်မြင်စွာပြီးဆုံးသွားပြီကဲအဲ့ဒီတော့ငါတို့ဒီနေ့တော့ဒီလောက်နဲ့ပဲနားကျဆုပ်ကွာကဲဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ GTA 5ထဲကလူတွေကကျွန်တော်ကိုမေ့သွားခဲ့တဲ့ GTA 5 role play လေးဆော့ပြခဲ့တာဖြစ်ပါတယ်ခင်ဗျာအခုတော့ GTA 5ထဲကလူတွေကကျွန်တော်အလွင်ဆိုတာပြန်ပြီးတော့သတိပြန်ရတော့ပါပြီဘာဖြစ်လို့လဲဆိုတော့hello bro ကျွန်တော်ကအလွင်ဆိုတဲ့စကားလေးကိုပြောလိုက်လို့ပါခင်ဗျာ bro လည်းကျွန်တော်ကိုပြန်ပြီးတော့သတိပြန်ရလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင်တော့ like and subscribe လေးတော်တော် channel ကပြပါအောင်ခင်ဗျာကျွန်တော်နောက်ထပ်ဘယ်လိုမျိုး GTA 5 role play ထပ်ပြီးတော့ sausage challenge ဆို comment section မှာ message ပြပါအောင်ခင်ဗျာကြည့်ပေးတဲ့အတွက်ကိုကျေးဇူးတင်ပါခင်ဗျာ bye bye ကဲ has skill နှုတ်ဆက်လိုက်ပါအောင်ကွာ